उसे धर्मा प्रेता मैंने बीस पीर अंडी पीगरे खन नीला का शीघ्र नायुव हो गया शेर का प्रीता ने मे पीर เอริมาอสสงโหเรเตยาลีบะดุโกตะเกฉิตตะเตตุเลภาโกตะเกฉิตตะเตตุเลตุรุภิเยนโกเจนเตยาโกตะเกฉิตตะเตตุภาโกตะเกฉิตตะเตตุโกเจนเตยาโกเจนเตยาบะดุโกตะเกฉิตตะเตตุเลลุเซนซา သာသမီကိုသိချစ်တဲ့မိဘတွေဟာတကယ်ချစ်တတ်တဲ့သူတွေဖြစ်ပြီလားမိဘကိုသိချစ်တဲ့သာသမီတွေဟာတကယ်ချစ်တတ်တဲ့သူတွေလားဇနီးတွေကိုသိချစ်တဲ့ခင်မွန်းတွေဟာတကယ်ချစ်တတ်တဲ့သူတွေလားခင်မွန်းတွေကိုသိချစ်တဲ့ဇနီးတွေဟာတကယ်ချစ်တတ်တဲ့သူတွေလားအခုပြောမှာအဲ့ဒါမဟုတ်ဘူး မိမိကိုယ်ကိုတကယ်ချစ်တတ်တဲ့သူပေးသာကြီးဘုသူကိုတကယ်ချစ်တတ်တဲ့သူကိုယ်ကိုတကယ်ချစ်တတ်တဲ့သူလူသားဟာဘုရားရဲ့ဓမ္မနဲ့အညီမိမိကိုယ်ကိုတကယ်ချစ်တတ်သွားပြီဆိုရင်ကိုယ်ပတ်ဝန်းကျင်ကြီးကိုလည်းချစ်တတ်သွားကိုယ်ကိုယ်ကိုတရားဓမ္မနဲ့အညီတကယ်မချစ်တတ်သေးသေးရွတ်သူတစ်ပါးတွေကိုလည်းမှန်မှန်ကန်ကန်ချစ်တတ်ကြမှာမဟုတ် ကိုယ်ပတ်ဝန်းကျင်ကြီးကိုနေတဲ့ပတ်ဝန်းကျင်ကြီးကိုလည်းတကယ်ချစ်တဲ့စိတ်နဲ့တန်ဖိုးထားပြီးတော့မှထိမ့်သိမ့်ကာကွယ်စောင့်ရှောက်ကြမှာမဟုတ်ဒါကြောင့်တကယ်ချစ်တတ်တဲ့သူဆိုတာမိမိကိုယ်ကိုတကယ်ချစ်တတ်တဲ့သူဖြစ်ဖို့ဘာလို့လဲဆိုတာလေးပြောပြဖို့ဒီပေးတဲ့ကြီးမေးကြည့်မယ် ကိုကိုကိုတကယ်ချစ်ကြရလားလို့ဘေးရင်ဘယ်လိုဖြစ်လဲချစ်ပါရဲ့ဗျာကိုကိုကိုတကယ်ချစ်ကြရလားချစ်ပါရဲ့ဗျာထောက်ထားပြထောက်ထားပြပါဆိုတော့ဗာပြကြပါဩော်ဒီပြီးတော့ကိုကိုကိုတကယ်ချစ်လို့ဒီချစ်တဲ့ကိုကိုကိုကောင်းကောင်းနေဖို့တိုက်နဲ့နေနေအောင်ကြိုးစားတယ်လေ ဒီချစ်တဲ့မိမိကိုယ်ကိုကောင်းကောင်းစားဖို့အစားကောင်းတွေရှာကျွေးဖို့ကြိုးစားရတယ်လေချစ်တဲ့ကိုယ်ကိုယ်ကိုအလှဆင်ဖို့အဝတ်ကောင်းစားကောင်းတွေဝယ်ဆင်ပေးရတယ်လေအဲ့ဒါတကယ်ချစ်လို့ပေါ်လို့ပြောကြမှာများတယ်ဟုတ်ပါလားဗျာတကြီးဟုတ်ပါပါဗျာဘုရားဟောတာကမိမိကိုယ်ကိုတကယ်ချစ်တတ်တဲ့သူဟာဘယ်လိုလဲအတ္တနိစေပိယံစေညာနာနံပါပေနသံယုစေ နာဟိတံဒုလဘံဟောတိဒုက္ကန္တုက္ကာရိနာအတ္တနမိမိကိုယ်ကိုပြည့်ရန်ဖြစ်တယ်လို့စေစဉ်ကြတကယ်လို့နားလဲရဆိုရင်နန္တောချစ်ပါရဆိုရင်မိမိရဲ့ကိုယ်ကိုပါပေနမကောင်းမှုနဲ့နာသံယုစေမရှင်စေရဘူးဟိယသမာတိကြောင့်ဒုက္ကတကာရိနာမကောင်းမှုဒုစရိုက်တွေပြုလုပ်လို့ရှိတဲ့ပုဂ္ဂိုလ်သည် တန်တုကံတို့မိမိလိုချင်ပါလေဆိုတဲ့ချမ်းသာဒုက္ခမျိုးကိုသူ့လည်းပဲရလွယ်သည်နာဟောဒီဝိနည်းနဲ့မှမဖြစ်နိုင်ပါဘီသာသမာတို့ကဲ့သို့မကောင်းမှုဒုစရိုက်တွေပြုလုပ်နေတဲ့လူတွေဟာမိမိလိုချင်တဲ့ချမ်းသာဒုက္ခမရနိုင်တဲ့အတွက်ကြောင့်အတ္တနမိမိကိုယ်ကိုပြည့်ရန်ချစ်တယ်လို့စေစဉ်ကတကယ်လို့သဘောပေါက်နားလဲရဆိုရင် နန္တောချစ်ပါရဆိုရမိမိရဲ့ကိုယ်ပါပေနမကောင်းမှုနဲ့နာသံယုစေမရှင်စေရပါဘူးရဲ့လို့သဒ္ဒနလိုလိုဆရာဗျာရှင်သည်ကထေတိကရုဏာရှိရှုဟောပြတော်မူခဲ့ပါပေသည်။ဒီကရာလေးအဓိပ္ပာယ်နားလည်ရင်ပဲ တရားကပြည့်စက်ကြီးလို့ဒီတကယ်ချစ်တတ်တဲ့သူမိမိကိုယ်ကိုတကယ်ချစ်တတ်တဲ့သူဟာဘယ်လိုလူလဲဆိုတာရှင်းသွားပြီ။ကိုယ်ကိုယ်ကိုတကယ်ချစ်တဲ့ဆိုရင်ချစ်တဲ့မိမိကိုယ်မကောင်းမှုတွေနဲ့မရှင်စေရဘူး။
Tere Bioro, Poco Poteke Che, Tuesday I Day Maloya, Pari Maloya. I mean, Tuesday I Moody, Malumi on Taylor Duna, Take Chitta Tedu. Madu go to get Chitta Tedu, eh? Poco, Take Chitta Tedu. Pyongya Zendala. Magamu do say, Dee, low need a bogu, Tan need a bogu, Maria, you need a bogu. Do say, Dee, yea, low need a bogu. Bogu go to get chia, Yamala. That's when they are ashamed of you, Nicho Lego. They are going to be the Sura, Satan train on Boba. I go hold it, they are like Nicho. They go and leave a mummy later, Dita Maga. นาชောင်းเนี่ยหลูโกปาติเตียไปไล่ตาเลยสรแล้วล้ําซ่อตั้วโกข้องเส้นไปอะกูตะเกยฉิดตะเตะตูมะดูโกตะเกยฉิดตะเตะตูเลยมิมิโกโกตะเกยฉิดตะเตะตูมิมิโกโกตะเกยฉิดตะเตะตูหาไปหลูเลหลูเมกอนทุบไล่ดอมะกอมโมดูใจติลุ้งเนเรตูหามิมิโกโกตะเกยไม่ฉิดตะ မကောင်းမှုဒုစရိုက်တွေမလုံမီအောင်မိမိရဲ့ကိုယ်နဲ့နှုတ်ကိုထိမ့်သိမ့်တဲ့ပုဂ္ဂိုလ်ဒီမိမိကိုယ်ကိုတကယ်ချစ်တတ်တယ်သူဒီဒေသနာတော်ကိုဘုရားမြတ်စွာဘုသူ့ကိုဟောတယ်လို့ဆိုတော့တောင်းပြီးဇေရုံเจ้าမှာတရင်သုံးနေစင်ပါပသိဂတိဘောဓလမင်းကြီးဘုရားဆံမောက်ရောက်တာဘောဓလမင်းကြီးဟာ သူစိတ်ထဲမှာမရှင်းလင်းလာလေတွေသိကျင်လာလေတွေတန်လျက်ရှိတာလေတွေစိတ်ထဲပေါ်လာတယ်ဆိုရင်တော့ဘုရားရှိသွားပြီးတော့ရှောက်ထားလို့ရှိတယ်အဲ့ဒီဂေါတမမင်းကရှောက်ထားလို့သူ့ကိုအကြောင်းပြုဟောတာတန်ယုတ်ပါဠိတော်မှာဂေါတလတန်ယုတ်ဆိုပြီးတော့သတ်သက်လာအဲ့ဒီထဲကဒီတုတ်ကိုထုတ်လိုက်တာပြရတုတ်သူကဘုရားမြတ်စွာကိုဘာလျှောက်တယ်လို့ဆိုတော့ อีระบันเดรหอกระตะตะปฏิตันลีนะตะเยวนเสตตตปริวิตะโกอุระปาติญัสวะพะยาติสิญญิตะตะนิยามะตะบี้รอเตี่ยวแท้เนนิโซตะบี้รอสิทธิ์แท้มาอตวยลีตะคู่ปอละเลยมาปอละเดเสตะวะตูต้วยได้ด้วยกับบาเลลุซอ เกตันทุกข์ปิโยอัตตะเกตันอัปปิโยอัตตะเกตันเปปุคคโรติอัตตะมิมิโกโกปิโยฉิอัปปาลิตะนิเกตันเปปุคคโรติอัตตะมิมิโกโกอัปปิโยตะเกมะฉิอัปปาลิตะนิโกโกโกตะเกฉิเตตุหาเปโลลูเล ကိုယ့်ကိုယ်ကိုယ်တကယ်မချစ်တဲ့သူတွေဟာဘယ်လိုလူတွေလဲဆိုတာတပည့်တော်စိတ်ထဲမှာတွေးမိတယ်တဲ့ကောသလမင်းကရှောက်ဘေဒတိပသူကရှောက်ဘုရားရှင်ပါဘုရားနောက်သူစိတ်ထဲထင်တဲ့အတိုင်းအတွေးကိုဆက်ပြီးရှောက်ယေဘောဂေဇိကာယေနဒုစရိတံစရံတိဝါစာယဒုစရိတံစရံတိမနာတံဒုစရိတံစရံတိဒေသံအပ္ပိယောအတ္တ เกสิอโจกนโยจินตุรุติกายินะโกภิญละกองวาสายะนุภิญละกองมนาตาสิทธิ์ภิญละกองโดสริตะมะกองมุดูสไรโกสรันติจุจินอยู่ณีจะลีโกอิเตตันโตโกนุ่สิทธิ์ทุ่งโยณะมะกองมุดูสไรตุจุจินเปียวโสตุจินณีจะเดปุคคุริหาอัตตะมิมิโกโกอัปปิโยตะเกมะฉิจะเดตุริโกเนเล မကောင်းမှုဒုစရိုက်လုပ်နေတဲ့သူနှုတ်နဲ့လဲမကောင်းမှုဒုစရိုက်တွေပြောနေတဲ့သူတွေစိတ်နဲ့လဲမိမိရောသူတော်ဘာရောဒုက္ခရောက်စေမဲ့အတွေးအကြံကြံနေတဲ့သူတွေဟာကိုကိုကိုမချစ်တဲ့သူတွေလို့တပည့်တော်တော့ထင်တာပဲကောသလမင်းကလျှောက်ပေးတဲ့ကြီးဘသူကဒါပြန်ပြောင်းပြန်စဉ်းစားလိုက်တော့ ကိုယ်နဲ့လည်းမကောင်းမှုဒုစရိုက်မလုပ်ဘူးသူစရိုက်လုပ်တယ်မိမိရောသူတော်ဘာရောလောကရောသာသနာရောအကျိုးရှိမဲ့ကောင်းသောအလုပ်တွေလုပ်တယ်နှုတ်နဲ့လည်းမိမိရောသူတော်ဘာရောလောကရောသာသနာရောအကျိုးရှိစေမဲ့စကားတွေကိုပဲပြော
Sayyidina le mimi yo turabayo, amya ju shi zi me gaungo dwi chandi uve dwi. Evalu du ziyak tehu shangbiro, du ziyak tehu yulau nere duri, yosu nere duri, dwi chandi re duri ha, kuku kutake chitte duri velu, taviro zite ma dwi mire era hukala paya, du dwi uvi shang. Ero bura meswaga veda jiru thokkhan maare. Ewa Meda Maharaja, Ewa Meda Maharaja. Maharaja Yadamiji Eta Vazananto. Kono Zidom Yo Namakamu Duse Dibulo Gyosu Tui Chem Nejara Duri Hamimbi Koko Dage Machete Duri. Dage Machete Duri Veru Den Shautare Zagaha Ewan Desa Mane. Meji Pyora. Mane. Kono se dhomyo ne duze di lou nire poko riha. Koko ko. Teke me chitte turi. Houte minji. Payaga. Achyong li chepyo. Tangita he du. Tando ke ta kono se dhomyo ne makamu duze di jujem pyo so tui jan de jare turi ha. Koko kurke me chitte duri ve lo soya raha keita he du vajam le lo soyan. Yahi abiyo abiyo dagariya dandi adana wa adano garondi tadma deta abiyo ata. Maharaja Myadhaminji abiyo koko kurke me chitte duri. Abhiyata mimi machimanita adho dhubo goyi wa mimi mounira dhuva dhuva. Anadaya magaun yuribji bolunga yan dhudri dhanji magaun mudhusya go. Kariya bhyulu miveya hi. Dhidhu durava dhukha yause vo tapya jinsa mumbatiya yu musare dhusya mure ye ye bhyunde jare bhogore ha. Tanto magamu duzya ko adana wakore nale adano mimi anataya magamu yore jangle khanzaya hudwe karondi bilogjara. Tathama dwega dodurava magamu jayan kuma bidhan tidade adwajam bidhan. Togo no se dhomyo na magamu duzya di yeye bhyu yeye bhyo yeye chane jare duzya kamarviha. Adhamimi gogo abhiyo rege machite dure bhave yalu dhatana loro sayabaya shanti kathir dhikaro na sheshu hobhyaro mulai bhave dhati. Odala vaya mimya go hura hura. Minyi shabthara mamare minyi atuya mane. Kono se dhomyo na makamu duze lukte dhuri ha. Pa chong. Mimi kuku teke chiya mayyautale. Ero beta jiru ye duze ek diya vena palo chabu. Seva. Kaya duze ek dhomba. Panadimbada umya dago tata pshata. Harina dhana dhumya visi nimyo zhomne madhyan shiura. Kamedu maisa sara tu eya lon chupya ma. Kaya du zhaya bhanna pa. Wazi du zhaya ka. Lewa. Buddha waza. Tumya juzi wa chikhai om. Nena om. Maho matiya pyora. Mahmane zakari pyora. Matiya te di laika. Pobogo ma bhama. Bhimishi babayene. Mariyata de lai, Mariyata tvaso jari tvaso viro bhama bhyamshiva chaunne kaumya swa cha tvayare bhava pyatvare pokuri miyashi. Shiva shiva. E alu dumya bhava pyatvare, kutnukta sakali dhkone. Dumya bhava pyatvare ao pyora, buddha vada. Abali. Buddha vada ha. Kutnukta sakajam tapetama juziva tikkayen tikkay dalam ninnayen ninnay dalam piyasiyin piyasiy dalam songshongyen songshong dalam eri pyoredu ma pichi. Elu pyoyen muda wata piduna wasa chekhenire tunayau ye jya tomo shimpyenire osu nasu ye jya
Tomo Dengi Nakuya Jha. Eri Jhawe Ma Chen Lue Dwa Aung, Amin Ma Dwa Aung, Tandaya Wen Aung, Mahman Darini Lue Nara Biduna Wasawe. Mahala Bita Ji. Eru Jhare Mula Sakatuku Mulung Ji. Pare. Tema Jhara. Tema Jhavuro. Mulung Ji. Udawarariya mulung ku pye ni rawele. Izaka amma lupyora. Kukla Bita Ji. Mulung pye mutawarare. Mulung pye ni re sumaro. Khayalu ya potele pye ni mawe. Zire wo? Zire le pye ni mawe. Pye ni lu zire ma zire ne ziwe. Hanli ren tai kuwe pye ni ra. Zise da tai kuwewe. Kukla Bita Ji. Zise da yung lula ma yung lula. Yung ni yin be, sit ni siya lulo bale. Yung wa le zui misito hu. Aguro mi yung wa u niya rai ma. Beta jiru. Saika ki ma saika zi ngha me zui. Khayi dwa ka saika dama siya zi ma yama ka sit awe. Mi yung uli. Ka ki ma ka ngha me zule era zi sit awe. Udeno, ayin maja maja duya le. Lai ngari ho ma. Kung zi ngari ne sabba ya le maja maja yam sit. Kakari tetwajami, siziri tetwalu, kakari tetwalu, siziri tetwalu, siziri tetwalu, namle umatibu, kalamaro tibe, hopla. Ero siziri tetwalu le hojin hokma poli. Siziri tetwalu le bubiro tengare, kakari telebjano, kakoma, kongsingere, kayikwari ne, kasabiyane, yansijabiyan, yobya. Mulung jesu luli, juga senza chita, kakoma le mulung jesu maro e parawe. How about that? Is it how about that? Hello. Tell me, tell me. Mayung chiyare loka yi pinne. Eta pani rong rong tu. Wazi du ziak di jang. Peta jiro pari jang. Toya ju siwa. Nitna ho. Mama saka pjoda. Simpi nire duri. Simpi pitwa on. Tui tu saka. Kocho saka pjoda. Ruta wasa segalu kat yang-yang ini piora, sera, sura, ora, ngauta. Ruta wasa tanpa pelapa, ayi maya, pamaya, saga. Weta ji belu saga le. Tu dua le jom shibu ku dua le. Tu siwa ye dua le, chaku ma shibu ku siwa ye dua le. Tu seikhan dan bu dua le, chaku ma shibu ku seikhan dan bu dua le. Aduh sekarang mana ni ada empat pelapak. Era waktu itu saya lewa. Kadu saya tu mana lom ni redu, tan ni redu, mana yang jiu redu. Tu yang longju ni redu aku gugu, macam redu eh. Aku na waktu itu saya lewa, pion ni redu hal eh gugu gugu dengan siapa yang mula. Miam. Mana tu saya tu mana abisa. Tumya Pesiyu, Vechaywa, Velu Nine, Velu Anapawa, Pyapiro, Yuwa Male, Velu Kho Yuwa Male, Velu Ananchen Yuwa Male, Pahu Chong Pya, Taungwa Male. Taungna Jale Bore Jaya, Kage Male Taungna Rimiyara Ve. Mishiyu Da, Churu Pamalu Miya Le Tharadiya, Kaungna Vya Taung Pile Da Ve. Ma Velu Miya Lo Biya Da, Jale Shima Po. Tumla Pesa Jiru. Eh, adau yang tu dek ke sura, pabila adau yang tu ada le sura, kubata kura senda cijaro. Pienlo we adau nala, tekeku ngalu adau meja dala, senda jangan naku long jau miala poli. Sibai jatlo adau nala, tomo lusin pile bayen le, chong lusin le sini adau nala. Tongjinnya pada lu senar lu sih, mian itu dia dah ni dua dia kuat tuan. Panjang tong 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 na atau tong na we. Oh la kita cuy. Ini elok abisa tu nyampe sih pelu yang juang lu susu janji abisa. Biar baca sura. Tu nyampe sih sih. Kau mohon tu, kau ni macam ni tu, kau ni sanjung berpihak ni tu. Siapa yang apa ni pihak berpihak ni tu, apa pihak berpihak mohon na we. Piasi-zi-zi-na-ve. Nang-ai-a-bien-le-tapak-a-bop-jang-be-pien-le-sa-ai-bien-be-po-ma. Piasi-zi-zi-na. Tu-miau-piasi-zi-zi-na.
Vyabhada. Akhavali. Kantai Madhivu. Saite, taiti, tere varo, vadilu kamyu. Tamhono gyorala, chilo gyorala. Kone saitem pe pshete, o mungli le du poma. Saite, kyesi zhe jenera. Vyabhada kore. Saite ma pshemyalu, manotu zhe kovare. Beza jegi zhara, amyem maan. Beda jiva maan. Lumene, lulu buwe. Lumene, lulu jomshi buwe. Bala dendi, lumaitiya bede ra. Lumaiti, alo bede ra. Pandita kanandi, lulere pinya chide duriya, lulere yune jara. Lulu jomshi buwe, lumene. Ubo samre ne, yaga ngata shira ve. Dilu, kudu aku kan, kudu aku kan, churi bede ra. Nadi yang logo, nadi pro logo, nadi mata pintero tu, ada. Ambil lawan si bawa, face tu, panjang tu seni. Lepas tu luar tu kami lu dua mui lah lawan tu. Anak ayu dia, di ni kelung ni, tengah ni yang ni dah ni si de, siapa si de lah? Elu, jupau dia amir ma, misa, deti, panau tu dia kenapa? Alam orang dusia dia, ini dusia serba ku, julu ni deh tu deh, biasa ni deh tu deh, tuh ikan ni deh tu deh, apa dah jero ini, koko koce ya, jauh malah. Tetapi dusia itu marah dunia juga, yang orang tak jangan sembuh dia yang muzar, dusia itu julu jare, dusia itu marah. Adana wakore nalin adana mimiyan nathaya makaunjuri pyanle khansaya bojong adanto makaunbo dhudrai kakaronti pilok jara. Tata madhoga to durava dhukha yau on dhusiya ku pilok de duriya koko ko dhukha pyan yau on lok jaya yau de adwa jau. Teta roko no se domyo ne makaunbo dhusiya di pyujin pyo su tui jan ne jare dhusiya tamarviha. อาตมาไม่มีกูว่าอภิโยดเกมชิดเด็ดดูเรื่องว่าเวรุตัดจานนั่นรู้เสียพยาเชิญดีกระดิ่งรู้น่าเชื่อชูหอบยาร้องหูไหลบาเบิดทีจุลมีมาสักบุญตะพุชีเลยดูเรื่องว่ามะกงจันโอ้เบียร์ทีมาเบียวเลยเบียวละ ดูเรื่องมะกงเจียนกูบ้าชิดะกูพิวติกันกูตาขันกูสีเปลี่ยนละละไม่รับเบ็ดจริงดูเจ้าลูกเดียวสัวที่จะบอกว่าเนี่ยเนี่ยไม่เชื่อใจมีอยู่เปล่าลูกจ๋าเจ้าจ๋าเบ็ดจริงหรือโอ้กมาสุยาบาลูเมียเปลี่ยน ยี่มาลีดดีเนี่ยขยี้ตัวดีลีบออกมาดีเว้ยขยี้ตัวโอเบกันโอ้กูละอันนี้มาลีบออกมาลูนี่เอากันย้อนยิ่งสูงยิ่งเนี่ยจะต้องนะพี่สกามียามพี่ไอ้มาลูเดียวกันทอดานเนี่ยขัดจี ตัวนั้นจีโร่จ้ารอไอ้มาตัวนี้ยังพิจารณาโมโนนั่นเองเด็กคนนี้เนี่ยตีหัวกว่าสูบีโร่ตัวปาร์เรชานี่โอ้ทุ่งตะเลนี่ก็ลูดันบุกเข้ามาสู้รู้ว่าลูบุมทูลีวทูเข้าไปกันไปแต่จีบาทูเข้าไป กูเนี่ยดูรู้สิตัวนี้ละกูโมเนตัวกูเนี่ยพิจารณาเชื่อตัวเลยไอ้ตู้ดูข่ายเอาสิจริงลูกไอ้มาลีวันไปกูทานทูพอบเลยละไก่กูโมเนตูเป็นเนี่ยมาละกูย้อนเนี่ยมาละลูไม่สุดอเมียนตูลูไม่สุดอเมียนตูเลยตัวนั้นทั้งนั้นทั้งนั้นเลี้ยวตัดยังไงกันเชื่อยังไงกันพิจารณาไงกัน
เออไอ้ตัดเผ็ดหมู่เนี่ยป้าวงญ์ญีมาตุยช่องซี้คงนี้ป้าวงญ์มาสู้ป่วยเลยนี้โซโลชิยเองไอ้ป้าวงญ์ญีเนี่ยมาณีได้กูโกไรก็อีฉันๆณีโลยามล่ะยาครับไม่เอาไม่เอาดูเสร็จมาเลยตุ๊เนี่ยตัดไปกูตัดคันแหละจังถั่วไปจ๋าแล้วดูเสร็จดูเสร็จตะมาเลยติ๊กจอกตุ๊เนี่ยโหตัดเสร็จกูตีมากูตัดคันติ๊กจอกตา บุรุษเองรู้สึกตะภาวะบาเป็นไปได้เอ้าที่หลุดาฤทธิ์สู่ล่ะอุเสรุธรรมปิตัตตุอาลูหะตันเตยามิปิญเลยดีโคตะเพ็ดก้ามมาชื่อนิพพานกันตะเพ็ดอตุรุกุขะตวานเลยแต่ตันเตยามาตันเตยามิปิญเลยมาตะขยีได้ตวานเลยตันเตยาขยีตวานดีหลุดาฤทธิ์สู่ล่ะ ตันเตยขี้ตัวดิขี้ตัวจิโอ้โชตุเนี่ยโอ้โชคันหลุรันษาสัวแลอตุรุดีตันเตยมิเปลี่ยนเลยจิเดมาตะลีเรซี้ตัวนี่แหละตันเตยขี้ตัวนี่แหละซี้เวรเลยดูเนี่ยซี้ยงเนี่ยดูสัวแลดีตันเตยมิเปลี่ยนเลยเด้ป่ะตะลีเรซี้ตัวนี่แหละตะขี้เรตัวนี่แหละตันเตยขี้ตัวนี่แหละมายาไปได้จิเอ้ ไอ้ดิอตุรุขี้ตัวจะยามาเตี่ยวๆกูไม่จีนัดโลตักแผ่นชิ้นดูเสียอมุตะป่วยๆกูไม่จีนัดโลผิดซี้ชิ้นดูเสียอมุเยเยปุ๊นี่จะมาสู้ยินตาวินีนี้มาเบิดาจิโรเอ้ยไกลองค์ประมาณเปล่าจะมาโลเค้าเนี่ยรู้จုံแก่ด้วยแก่ปีตาบาเปกิตตะกันนาไดติมาอุชุตุเม้นแม่ตัวได้สู้บาတော့เม้นแม่ตัวยินอุบรีเลย แม่ว่าแม่แม่ได้เฉยมาแม่อุบรีเลยอุบรีแม่ตัวได้เฉยมาทุเสียหมู่ฤปอดล่ะทุเสียหมู่ฤปอดล่ะทุเสียหมู่ฤปอดล่ะแม่แม่ตัวได้กาลครับเนี่ยรู้จုံมูล่ะจုံมูล่ะไม่จုံมูล่ะครับเบอร์ตรงอ่ะโหลเนี่ยอยู่ครับเนี่ยเอาดิแม่แม่ตัวล่ะเลยไปดิเอ็ดหมดล่ะ แม่แม่ตัวเราไกลบาริบ่แก่เลยทุเสียหมู่นี่บ่แก่อยู่ละบ่แก่ครับพุทธบาทตั้งปีสวยแม่มาปีกุญเสียก้าวเนี่ยแม่มาปีไอ้ว่าเค้าเนี่ยรู้ทีวีเนี่ยเรามาล่นไปได้ดิลูกกูลูกก็ฐานตรงๆเนี่ยเลเวลอศีลละละลิตัด ไม่ใช่แกอยู่แล้วใช่แกล่ะใช่ครับพระเจ้าเออเบิดดิตัดเผ็ดชิ้นสู่เลยทุเสียอมุโกกะโกม้งเนี่ยดูดิทุกข์ยอกผู้ลุไล่ตันเนี่ยตะเปียงเนี่ยแท้ดีตะเลเรซีตัวเนี่ยดีเลโหผ่องยินเบิดดิโหโกม้งเนี่ยดูดิเนี่ยมาล่ะโกว่าเนี่ยมาล่ะครับพระเจ้าครับพระญาติก็เนี่ยปานวินญีอ่ะตะตาเลยเวลูติสีจินล่ะตะโบปอกหน้าเล่ปีมา เอองาอจุด้วยตัวเมียกูทุกข์ยอกออกลุ่ไล่ยินตัวเมียกูกูซินเยสิซินออกลุ่ไล่รู้สิงาแลสิทธิ์ช้ําดาหมู่ไม่หาနိုင်กูโหลน้าแลสิทธิ์ช้ําเอ้อน้าแลปีมามะก้าวหมู่ดูแลไม่ตัดปี้ออกมะเตียไม่อยู่ปี้ออกตัวเองบ่ลงอยู่ปี้ออกตัวเมียอยู่สิว่าฉิไก่แน่หรอมะเตียตัดติไล่ตามอยู่ดิอะล่ะมะเตียปุ๊มาตัดตามอยู่ดิ ลูกโลกกูสุบเสิมแม้ดุษย์ใหญ่หมู่นี่เอ้อล่ะดิกูหลู่ตาไรหลู่ตาไรช่องล่ะรู้สิเอ้อล่ะโลกนี้มาตะเกฉิตตะเตตูฤมียาล่ะเบลอหลู่ฤมียาล่ะเอ้อดิโลบ่ฮู้กูสุรุษิตัพเพมุฤอมตะบอเนบิลูกใหญ่หมู่ฤอมตะบอเนบิมันเลมาตะโลอ่ะลูกใหญ่หมู่ฤมะจาวละจาดล่ะ เออผู้ยิ้มพออินเดียวบาผิดสรุปมั้ยจ้าล่ะครับเออดุษย์ใหญ่หมู่นี่มะเรียอยู่หมู่นี่อิมรันปอเลยพี่สูยิงลิญญาหมู่นี่โมลงปิปุตตาวาทะนี่อิมรันลุไตวายมามียาเลยพี่สูยิงไอ้ติปกโกนี่ก็กูกูกูตะเกฉิตตะเตตูนี่ล่ะไม่ฉิตตะเตตูนี่ล่ะครับดาบิเวทัจจีรู้สิ้นซา บา ลูกไต้หวันยีมากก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 ก
The game is set that do the mia la yin lu taiwan yin jamala sura sinza. The game set that do the mia la wu mulu hula. Any lo mimi kuku. The game set that wu, bodaga. He do the ba. Makaucha, go beat and tea soon. The chima. That cat chancer and banali pata. Amu, go on, look tare, so yen. Go see you. Any Macombo, so Juha, Peta Jiru, Yamlaula, Lara. Now they be the Hitler below the other let Tajiba to the mind. Hitler Zora, Jabu de Mola, Germany Nazi Council, Turiagava Sima, Janga, Yanga Poco, Lurigo, same way, Lopiroma, Taka Poco, Tuba Nigo below Chocolate, Peta Jiru Sapachiba. สัพพัจจะเลยจังมาเลยผู้เจอเจ้ามาหลูမျိုးอ่ะสัพพัตตาอตเน่นี่บาเลยหละจะสัพพีก็บอกว่าเนี่ยภาษาอีสัพพีมาอะกูทุ่ยอ่ะสู้อะเมียสู้สาอุทุ่ยอ่ะเลยเอ่อเสียนสันดาจิก็ 老师的嘞，三五十就写的没了，三五十就写了嘛，人家说出来少个东张老百姓，哎，别的记录，啥怕啊？就是路苗难的啦，难的啦，啥怕啊？难的，就是说，哎，路啊的苗的单子缺嘛呗，他讲啥被嘛嘞？罗拉宽西部，也记得 freedom of speech。 Freedom of thought, Lola Swa, we call him. Lola Swa, Pyo So Gwen. Erari, Miala Vizu Yeni, Lure, Ola, Dinya, we call creative thinking. Ditwin Jan Sare, we call him. Puntwalale. Eri Jama Lumio Le Duteme, Thank Jile. Duteme, not only the gay chitta de Lure, Miala Vuya. แต่แกไม่เชื่อใจดูดีฮะไปลูดูดีเลยสุราคุเชื่อใจเลยละแกก็ไอ้ลูกตับใจเชื่อมูผิวเด็กกูกูฮะบ้านจังกูกูกูแต่แกเชื่อไม่ยอมละเลยตับใจเชื่อมูกูผิวเด็กกูกูอ่ะเมียเมาหมาเลยตู้เบียดจีก้อนโยยามาละมาก้อนโยยามาเสกุลเนี่ยดูดีบ้างดูดีเอากูเสกโซโลทอนาทัวร์ลูกทานะทัวร์ตาเลยเด้ตัวหมดทานะเนี่ยเจ็ดตาเลยเด้ตับปีกว่าเนี่ยไอ้บ้า เดี๋ยวก็ตัดไปตู้ใส่ดีเงี้ยเอ็มลาปูลองมาปูลองไหมเอาตัดไปเลยมีอะไรบ้างงาอุเบรอกตัวเปลี่ยนตั้งเลยตู้ยังยิ่งกูมองหน้ามาช่วยดูตาเจนนี่สุราเดี๋ยวเราก็เลยมาชี้หน้าเว้ยไอ้รถเบรียตัวตัวเบรดจีตู้ใส่มาเซคูริตี้ลงจมูกสีดีละ แต่เดี๋ยวนี้มาอย่าเลยจูเลยเช่นอย่าเลยจูเลยแต่เมื่อก่อนสิ่งกูเอลูไม่เอี้ยงอังปูลองอังเบิดว่าตัวมันลุ่มมันแหลนเนี่ยตัวอย่างกูข้างข้างกูเอลารีกันแต่เดี๋ยวนี้เรื่องกูจูเลยเดี๋ยวสิบกูดีกูชิลลูลูกจะละมันชิลลูลูกจะแล้วก็ยิ่งมาเด็กเช็ดเต็ดดูดีย้อนสิ่งไรจ้าเอลูตัดใจยิ่งเรื่องอังปู เย่เย่กูเลยดูเสกมาดีเต็มที่น่าจะยังเลยเป็นตาจิ๋วกางจูยามลามกางจูยามอย่าว่าแต่ชีเดไปเกวันนั่นเราไปลามีกูมีดูสูญญาโอเชตาเชตามิโลอาดีวิโดมีเวอร์ตบาวิโดปวามีอาตบาหูลิกโดจิงปามีอาสับยูจินตับเช่าจูลองอาตบานาดีบานโต ตาจะว่าเอ็ดเด็กกูเย่เย่เสียเสียตาเพี้ยนเย็นเสียเย็นดีนี่เรียกตาโอดันดีกว่าเงี้ยไหนพิเศษได้ยังไงเจ้าแม่ตุ้มยาเด็ดตาเด็ดตุ้มเต็มพี่ยังเลยเปิดตัวมาดีเรื่องนั้นยนต์ตาโอดันดีคนรีสันจะมาพิเศษได้เด็ดรีสันพี่ไหนเนี่ย เตปีเอ็นเบตัวเมตับจะยินเสียงมูลเลือดดูริฮัตเตปีเอ็นเป็นอะไรนับดีเจมาลาเบลีบาตัวมาลา
ပေးတာဟုတ်လားသတိသိလည်းကိုယ်ငယ်ပေးတာဟုတ်လားသတိသိပေးတာသူတကယ်အပယ်လေးပါကိုယ်ကိုယ်ကိုကြားရောက်သွားစေမယ်ဒီတပ်ဖြတ်ခြင်းအမှုပြုတယ်ဆိုရင်ဒီပုဂ္ဂိုလ်ဒီသူ့ကိုယ်သူချစ်လို့ပြုတာလားမချစ်လို့ပြုတာလားသူ့ကိုယ်သူမှန်မှန်ကန်ကန်ချစ်တတ်လို့တတ်တာလားမချစ်တတ်လို့တတ်တာလားဩကိုယ်ကိုယ်ကိုမချစ်တတ်တယ်ဆိုရင်တပ်ဖြတ်ခြင်းစေခြင်းမှုရဲရဲပြုနေကြတယ်ဆိုရင်လူအတ
Yinjamala supamala. Ijamala pulamala. Tayamala matayamala. Quimbiomala mapuimbiomala. Godemala soyomala. The gay chit that dead do nelula mialula. The gay machit that dead do yani, loga, you, Ninja, Nima, who be that she. Idiari within who let us out in the champ with that don't know, go on. Now, what she did, my pian yakwa. I take a chit that dead is another going magazine, my cousin, she like by lady. I don't pay that you taha. The gay chitted to the loot time when ma, Miazi Jinova, Papilu Miazi Chindale. The gay chitted to the Gogo, Mamma Ganga chitted to the Miala Mata loot time when Nijam. Uraya the man and ye Gogo, the game chitted to Gulu, that chat chamu, yea, beauty, Tuesday, the body, Miandi, loot time when Manyan nine boozura, Buddha Gura and Dima Hogera. My love is the G. Panati Panata Tatawaya, that go ye, yes, that's a genuine zen. Tava lahuzo, pozo, also upshin. Yo, we bago, Jimagong, you the Aji Shiva. Do we bago to Durava, and that go ye, yes, that's a genuine zen of Janle Yashime, and they so a bozo, do Magong, you the Manoda Buddha, the Lupian, Chilla, the Bogo, Appa, you got down what an ego. At that do jingo pizera di hoti pibavirelu, Tatana no rosa yavaya shandi, Kate di grona jeju, Hopia rombugeva vidati. Kong yuri la su yuri la. Tutte taka, chute inga, Chilia wama chile inga, maso mene muita tere. Mwepya yukwe. So we have the tachyaywe yukwe chile dushi. Mwepya chok. Pya chok. Tuzu bibi shi uwe. Tanga veri dwa chi kobya. Obala. Mwepya yukwe. A in yu yun. Kon abala su yu. Piesi. Ma piso. Kon abma piwa. Lien yin lewe. Lien yin piala mshi uwe. Bihu chok da. Gula piyotu ngā pēniyā dvāyā padukā ngā chāng tāma lē. Bīhu mīrā chokyong sūdī, sūyī lēyā lā. Tūyā tā tātē tūrī. Tani piyotu kukukū tāke machitē tā tūrī. Māyā pītāji. Bīhu chokta atak khāyā. Tūyā kua tātālu kūlē chēnjā rō. Pyaṁ pītā. Atak khāyā lā. Tāvā tamāyū jīvā pītāji. Sādāṁ hūsē jālā lā. Apjadwara. Padam Bekhan. Tule dunyan te takhera. Mane u. Maana bedaji. Paya haure ali bedaji hui. Dike. Loka. Chipyati. Chipyati. Kwati. Paya haure ali. Taja. Taya keima ve. Dike. Nyinyan isi ku. Ya nain de. Taya mabayin. Nyinyan isi. Ya mala. Ya. A thing of quite old suit, the Ujian Shinala. My love is it. A pound of suit, say by any larava. Say a fine coma, a pound suit. Oh, well, what I think you will do with it, I think the thing. The Ujian, say that in Yam Shinni, the thing, ha, condo, Tim Shimla, Yam Shinno, Tim Shimla. Bala Yi, the Ujian, say that Mimia Yu, Lanyomare, Tim Chapi Vare. How about you? That's your father is right. Pokely got long and Tiokel Loma Tiokel Long and whenever you are the other way, they sit in the Tiokel. Pokely is Sunday, Pokely got Sunday, Long and sure, then father is
ဟုတ်သိအရေးမပါဘူးလို့သဘောထားကြတာမျိုးတွေရှိတယ်ဒါပြောဘာသာရေးကဘိန်းလိုပဲလို့ပြောတာတော့ရှိတယ်ဘာသာရေးကဆွဲအောင်လုပ်တာမဟုတ်ပါဘူးကြည့်ဘုရားဘာသာတရားကြီးအဆွဲလမ်းဥပါဒံကင်းသွားဖို့ကိုဥတည်တာပါဘုရားဟောတဲ့မြတ်ပိဋကတ်သုံးပုံအားလုံးရဲ့တစ်ခုတီးသောဥတည်ရာကိုပြောစမ်းမှာဆိုလို့ရှိရင်အနုပါဃာယလို့ပါဠိကပြောတယ်ဥပါဒံအဆွဲကင်းဖို့တဲ့ဘာကင်းဖို့ ဘာသာရေးကဘိန်းလိုပဲလို့ပြောတယ်တချို့လူငယ်တွေဘုရားအဲ့ပါဠိနဲ့ထောက်ပြခြင်းနော်ဘာသာရေးကဆွဲအောင်လုပ်တာဟုတ်ပါဘူးအတ္တကြီးတဲ့လူတွေကဆွဲအောင်လုပ်တာပါဘာသာရေးကိုဗန်းပြပြီးတော့လှုပ်ရှားခြင်းတဲ့လူတွေကဆွဲအောင်လုပ်ပါတယ်ဘာသာရေးကဆွဲအောင်မလုပ်ပါဘူးဘာသာရေးကြီးငြိမ်းချမ်းရေးကိုလမ်းညွှန်ပါတယ်ဘာသာရေးနဲ့မဘုဒ္ဓရဲ့ဓမ္မကတော့ဖြင့်အငြိမ်းချမ်းဆုံး လမ်းညွှန်တယ်မှန်လားပြည်သက်ကြည့်ပါပါဘုရားဟိုလူနည်းနည်းပြန်တယ်အဲ့တော့ပြည်သက်တို့ကိုကိုကိုအဲ့ဒီဆိုးကျိုးတွေဟဲ့လားပြန်ပြီးတော့ရမယ်ကတ်ကြခြင်းမှုပြုတယ်ဆိုမှတော့ထိုကိုကိုဒီကိုကိုကိုတကယ်ချစ်ရရောက်ပါအောင်မလားမှန်ပါဘုရားအေးအသက်ခံအနာများလည်းရတဲ့ရောက်ရဖြစ်ရကွာအနာရောကများတယ်ချွေရံပြက်နေ သူများကိုတကောင်ပြည့်ဖြစ်သွားအောင်တချို့တတ်ဖြတ်ပြတာရှိတာဘောတကောင်ပြည့်ပဲကြံတော့ရကြံတာတတ်ဖြတ်လို့ဟိုနယ်ဇက်ကိုပါလို့ရောစစ်ဖြစ်နေတဲ့နေရာတော့မှာတမိသားစုံတတ်ဖြတ်ပြတာရှိတာပဲအဲ့လိုသူများကိုချွေရံပြက်အောင်လုပ်သလိုကိုယ်လည်းပဲဖြစ်တတ်ချွေရံပြက်ပြီးအသက်တူလေရအသက်တူလေအဲ့ဒါတတ်ဖြတ်ချင်းကြောင့်ရမယ်ကောင်းကျိုးတွေလားဆိုးကျိုးတွေလား အဲ့ဒီသိုးကျိုးတွေကိုကိုကိုပြန်ရအောင်လုပ်တဲ့သူဟာတကယ်ချစ်တတ်တဲ့သူဟုတ်အောင်မလားဟုတ်ပါဘူးအဲ့ဒီတကယ်မချစ်တတ်တဲ့သူတွေလူတိုင်းဝိုင်းများနေရင်လူလောကကြီးငြိမ်းချမ်းမလားငြိမ်းချမ်းပါဘူးကာယတုစေသုံးပါးတဲ့ကပါဏာတိပါဒလုပ်တဲ့သူတွေဟာတတ်တဲ့သူတွေဟာကိုကိုကိုတကယ်မချစ်တတ်တဲ့သူတွေလို့နားလည်လိုက်ပါမာယာဘိသက်ကြီးအဲ့ဒါမှတ်တယ် ဒီတကယ်မချစ်တတ်တဲ့သူတည်ရင်တကယ်ချစ်တတ်တဲ့သူဆိုတာဘယ်လိုလဲဆိုတော့အလိုလိုရှင်းသွားအောင်။နောက်အဲ့ဒီကကဏ္ဍသူများပစ္စည်းမတရားယူတဲ့သူတွေအဲ့လူတွေကိုပေးတတ်ကြည့်လို့ရေကိုကိုကိုချစ်ရရောက်မလား။ရောက်ပါဘူးဗျာ။ဘာဖြစ်လို့မရောက်တယ်လဲ။မတရားအားမှယူတဲ့ပုဂ္ဂိုလ်ဒီရေရှည်မှာပေးတတ်ကြည့်လို့ကောင်းကျိုးရမလားဆိုးကျိုးရမလား။ ရေရှည်ကိုကြည့်ရတယ်ကြီးပွားကြတဲ့ပုဂ္ဂိုလ်ကရေတို့မကြည့်ရတဏ္ဍာညာမတုံးอ่ะတဏ္ဍာညာမတုံးอ่ะရေရှည်ကိုကြည့်ရခင်ဗျားတို့ပုဂ္ဂိုလ်ကိုပြန်မေးပါသူများပစ္စည်းမတရားယူတတ်တဲ့သူလက်ရင်လက်တလို့တုတ်တတ်တဲ့ပုဂ္ဂိုလ်လက်ရင်လက်တလို့ခိုးတတ်တဲ့ပုဂ္ဂိုလ်နော်အဲ့ဒီလိုမတရားယူတတ်တဲ့သူနဲ့လက်တွဲပြီးတော့စီးပွားလုပ်ချင်တဲ့သူရှိသလားရှိပါဘူးဗျာဒါဖြင့် မတရားယူလိရှိတဲ့ပုဂ္ဂိုလ်ဟာအဲ့ကောင်လူလေအဲ့ကောင်လက်ရင်လက်တလို့တုတ်တာဒီကောင်စင်ရင်နေတဲ့ကောင်ဆိုတော့မကောင်းတရင်ဟာပြန့်သွားပြီဆိုရင်အဲ့ဒီနာဒါနာကျူးလွန်တဲ့ပုဂ္ဂိုလ်ဒီသူကြီးပွားမလားဆိုးရုံမလားဆိုးရုံပါဗျာခန္ဓာလေးသူများပစ္စည်းမတရားစားလိုက်ရလို့ခန္ဓာလေးသုံးလိုက်ဆွဲရတာကြီးလို့ရှိတော့အာဘာမှအလုံးမလုပ်ရပါနဲ့အလစ်တုတ်စားတာခိုးစားတာခပိုင်းနှိုက်စားတာ ခန္ဓာကြလို့တွေးကြပါပဲဒါပေမဲ့သူ့ရဲ့နေပယ်ဟာချင်းချင်းသွားတယ်ဒါကြီးစီးပွားရေးလောကမှာလည်းအဲ့နာမည်ပြက်ရှိတယ်အလစ်တမအလစ်တုတ်တမဟာအဲ့ဒါဂရိမတိတစ္ဆာမရှိမတရားယူတတ်တဲ့သူဟာဘာဖြစ်တော့ဘောင်ချင်းသွားတယ်သူနဲ့လက်တွဲမလုပ်ချင်တဲ့သူတွေများလာအဲ့တော့မျက်မှောက်ပေါ်မှာလည်းထိုပုဂ္ဂိုလ်ဒီကောင်းကျိုးရတာလားဆိုးကျိုးရတာလားအဲ့ဒီဆိုးကျိုးတွေဟာသူများရမှာလားမတရားယူတဲ့သူ
ကိုချစ်ရရောက်မလားမချစ်ရရောက်မလားချစ်ရပါဘူးအဲ့ပုဂ္ဂိုလ်တွေကသိပြီးရင်လည်းကောင်းရရောက်မလားမကောင်းရရောက်မလားကောင်းရပါဘူးအာဒိနာဒနံပိုင်ခြင်းကကိုလူသူဖြင့်ခြေခြေနဲ့နမပိတဲ့သူတို့ဘာပစ္စည်းကို မတော်မတရားခိုးယူခြင်းလူယူခြင်းလိညာလဲစားပြီးတော့ယူခြင်းသည်နေရယသံဝတ္တနိကံရဲ့ဘုံမှာဖြစ်စေတတ်တဲ့သိပြီးရင်ပဲကြမယ်ဖြစ်စေရပါဘုရား
เปติวิริยะตันโหตณีกันปิฏฐาบวมาผิดสีနိုင်เนติริสันนะโยนิตันโหตณีกันตริสันสัมมาผิดสีตัตเตติปิยอเปจะเมเอตัจจิโลเปจะมาเดทุสริตะวิปากะตุมาพะยังฮ้อเลยปิฏฐะจิเอ้อไอ้ปุคคุเนี่ยอเปนัยะลุลูเปลี่ยนผิดเนาะ ဘောကပြတနာတံဟောတဏီကိုစီးပွားပြတ်တဲ့တဲ့တို့များပစ္စည်းမတရားယူတဲ့လူတွေဖြစ်လျာဘဝမှာဗာပြတ်တတ်အာဇိနာရခုမိဗံမှုဥစ္စာနိမွေရှင်းရင်ငါပြီလို့ရှိမရဘောကပြစီရေမိသူခုမွေခံစိုးနဲ့မင်းစိုးအပြရန်မျိုးငါကြောင့်ပြပြဥစ္စာပြများစွာသည် ကောင်းကျိုးတွေလားဆိုးကျိုးတွေလားအာဒိနာရခုမိဗံမှုဥစ္စာနိမွဲမွဲတဲ့တဲ့ဆင်းရဲငါပြီဆင်းရဲငါပြတ်နေတဲ့ဘဝမျိုးရောက်တတ်တယ်လူရှိမရအလိုရှိမရဘောကပြည့်စီရေမိသူကိုမွေကဆိုးနေရေမျောပြီးတော့ရေမြုပ်ပြီးတော့ มีหลองไปတော့ชี้ว่าดิเป็ดแต่เด้เมนนี่ก็อารมณ์ตึกไปคันยาลูกเตะๆเจอတော့ปี่ดูไปอติกคันยาลูกอะอโจตะเถยนี่เล็กชื่ออ่ะนี่เล็กแม่ဖြစ်သွားတာမရှိကြဘူးလားရှိကြလားမရှိပါဘူးပဲခက်တော့အရုံးဆိုတော့လူကြီးတွေသိမှာပေါ့ကျုပ်တို့မိပါဘူးမမိလို့ပြောတော့ပါဘူးဟုတ်လားပြည်သက်ကြီးမိသားလေးတော့ပြောပြရသေးဘုရားတရားပြောတာပါမိတယ်ဆိုတာလည်းပဲနိုင်ငံရေးလည်းမသိပါဘူး မသိပါဘူးတခါဦးမြင့်ညာသွားခေါ်တယ်မြင့်ညာသွားခေါ်တယ်ဆရာတော်ကြီးတပည့်ရဲ့မွေးနေ့ခေါ်တာပါမနေ့ကမနေ့ကဂုမဟုတ်ဘူးနော်မနေ့ကပြောတာရောက်ရုံရှိသေးတယ်လက်ထောက်ဦးစင်းကလာပြောတယ်ရှင်ဘုရားတဲ့ခေါ်တော့တရားပွဲတခါလေးလက်မှတ်ထိုးထားတယ်တဲ့နိုင်ငံရေးတွေမဟောနဲ့တော့တဲ့ ခေါ်တော့နောက်ပြီးတော့တပည့်တော်ကိုတိတ်ွေဒီညလိုချင်တယ်လို့လာပြောထားတယ်မင်းတို့ဒီညလိုချင်တော့ဘုရားကလာဖန်ခွာငါတော့နောက်နေ့မှပဲပြေးနိုင်မယ်လို့ပြောလိုက်တယ်ဒီဦးလို့အဲ့ဒါဆိုတပည့်တော်ပြောမယ်လို့တပည့်တော်ကနိုင်ငံရေးသမားဘူးလို့နိုင်ငံရေးသမားတွေမြောက်ပင်ပေးတိုင်းလက်ဆိုင်လံကြတိုင်းထကတဲ့ဘုန်းကြီးဦးမဟုတ်ဘူးလို့အဲ့နိုင်ငံရေးသမားဘုရားနိုင်ငံရေးတရားတော်မဟုတ်တတ်ဘူးရှင်ပြား
ဒီနေ့ခေတ်ကို globalization လို့ပြောနေတယ်လို့ globalization ခေတ်မှာပြည်စင်မှန်မြတ်ဟာ global ဆန်းလာတယ် global ဆိုတာကမ္ဘာနဲ့အဝမ်း shift နှွင့်ပြီးတော့ဖြစ်တာ ဖြစ်ရတဲ့ခုဟာ တစ်ခုတည်းကိုကြည့်လို့မရတော့ဟုတ်လား ဖြစ်ရတဲ့ခုဥပမာကျမ်းမာရေးကတ်တစ်ခုဆိုပါတော့ တနိုင်ငံနဲ့တနိုင်ငံမကူးဆက်ဘူးလားကူးဆက်တယ် ဥစ္စာလုံးဘုံလိုခင်ရတော့ဒီနေ့တာမနိုင်ရှင်းများဖြစ်နေတဲ့ AI ဒီ SEO ကပြန့်နှံ့သွားတာလည်းကမ္ဘာလုံးမှန်ရပြည့်တဲ့ကြီးအဲ့ဒါကြောင့်လားတောင်အာဖရိကဖြစ်တယ်ဆိုရင်တောင်အာဖရိကမှာလည်းရက်မနေဘူးဖြစ်တဲ့ကြီးတို့ကမ္ဘာပြန့်သွားတာ global ခေတ်ကြီးอ่ะဆိုလိုတာကဘာသာရေးတက်တက်ကလေးကွက်ကြီးလို့လဲမရဘူးစီးပွားရေးတက်တက်ကလေးကွက်ကြီးလို့လဲမရဘူးပညာရေးတက်တက်ကလေးကွက်ကြီးလို့လဲမရဘူးအရေးပေါင်းဆုံးချုံပြီးတော့ဆက်ဆက်နေတာဟုတ်ပြည်တယ်ကြီးပါရပါပြည်တယ်ကြီးဆက်ဆက်နေတာကျန်တဲ့ဥပမာကဲပညာရေးကျမ်းစာရေးဘာသာရေးဒီရေးတွေကစီးပွားရေးပေါ်မမီဘူးလားမီးတယ်လားစီးပွားရေးမကောင်းလို့ဥပမာမိဘရေးစီးပွားရေးမကောင်းဆိုရင်သားသမီးကဘယ
to engineer kitchen. Yare, to Tuana and two quenna. Tayo Vivaria, Siva, a pile. D. Tore, Tatami, who sit there to your own Pune Mamala. Tayo Pina Yedi, Lebo, Pepper Mini. Siva, you know. Tamay, Tamay, you are Gigi Yare. I've been saying that you don't
เออนี่เป็นวิมุชิเองเตยได้มาชาจ้ะวิมุชิเองเตยได้วิมุชิเตยได้ဆိုလဲမတရားတဲ့နေနဲ့စုတ်ပိတ်ရှားမနေကြနဲ့ဟုတ်တဘောဝနဲ့ကြည့်ဖို့ခင်�ျာမဟုတ်ဘူးเนาะသခဏပြေတယ်ဖို့ခင်ဗျာမညွတ်မှာဘူးပြည့်တယ်ဒီသတ္တရာလို့နေပါရောက်ပြီဘောဝကိုဘယ်ရှိအောင်ဟန်ချက်ညီးနေအောင်အစွန်မရောက်အောင်ဘယ်လိုသွားမလဲဆိုတာကို How to live life happily and peacefully and meaningfully. Bawago, Jawa Shenshen, Nyenyen Chan Chan, Adiba Shishi, Belun Nemalezura Langyong Bera, Buddhism, Purabadaba. How are you? I am the leader of Mahodabagu, the Kulan Nangai, Kura, Mofu. The Bokoila. ကြာကြီးလည်းလက်မထိုးထားတော့တိပါအောင်ဟုတ်လားအဲ့တော့ဦးဇင်းပြောကြတာကတကယ်ချစ်တတ်တဲ့သူကြောင့်ပြောနေတာဘာကြောင့်လဲသိတယ်ဘာကြောင့်အခုနကဆိုးကျိုးတွေရမယ်ပုဂ္ဂိုလ်မွဲ့ပြန်ရုပ်သွင်းတတ်ပြန်တဲ့ပုဂ္ဂိုလ်ရအခုနကခိုးတဲ့သူတွေဟာအတိတ်ကခိုးမိပါဘူးဥစ္စာနေမှာရှင်ရဲ့ငတ်ပြီလူရှိမရဘောကပစ္စည်းညာလူဘောငါးပါးကြောင့် ပစ္စည်းဥစ္စာပြည့်စည်ရတယ်ဆိုတာအတိတ်ကကိုအာကုတို့တွေလည်းပါတယ်နော်ဟုတ်ပါဘူးညာလူမျိုးငါးပါးနဲ့ဟဲ့လားမလွတ်မကင်တွေ့ရကြုံရတာတွေရတယ်ကိုအာကုတို့ကံတယ်ပါတယ်ဒီလိုသဘောပေါက်အဲ့ဒီဘုရားပစ္စည်းရင်ပြီးသူကိုမွေးကံဆိုးနေမင်းဆိုးအပြာမင်းဆိုးနဲ့တွေ့ရတယ်ဆိုတာနဲ့အာမကုကံ ပြန်ကြည့်လိုက်တော့ဒုက္ခလည်းဘယ်လိုကံမှမသိတာဟောဘုရားကံမတက္ကတာတမ္မာဒိဋ္ဌိကံတာရင်ကိုယ်ပိုင်ဥစ္စာရှိတယ်မြင်တဲ့အမြင်အဲအဲ့တော့အတိတ်ကပုပ္ပေစကောင်းခဲ့လို့ရှိရင်ကောင်းတဲ့အခြေအနေကောင်းတဲ့ဘဝအခြေအနေကောင်းတဲ့ဖြစ်တဲ့နေကြုံရတော့ပေါ့မှန်လားပြည့်စုံကြီးဒီလိုလေးတွေစဉ်းစားတဲ့တွေးခေါ်တဲ့ရင်ပုဂ္ဂိုလ်ကိုလက်ညှိုးထိုးအပြစ်တင်မှုတွေနည်းသွားတယ်ပုဂ္
ဟိုလူစောက်သုံးမကြဘူးဒီလူအသုံးမကြဘူးဟိုဖွဲ့ကဟိုခေါင်းဆောင်သုံးမကြဘူးဒီခေါင်းဆောင်လက်ရောပုပ်ကိုထိုးနေဘုရားတော်ဗုဒ္ဓရဲ့ဓမ္မတွေပုပ်ကိုပုဂ္ဂလဒိဋ္ဌံလက်ညှိုးမထိုးဓမ္မဒိဋ္ဌံပြောတာမှန်ရပါသေးတယ်အခုပြောတာခိုးခြင်းမတရားယူခြင်းအကြောင်းပြောနေတာမတရားယူတဲ့သူအကြောင်းပြောနေတာမဟုတ်တပ်ဖြတ်ခြင်းရဲ့အကြောင်းကိုပြောနေတာတပ်ဖြတ်တဲ့လူတွေရဲ့အကြောင်းကိုပြောနေတာမဟုတ်ဒါပုဂ္ဂလနဲ့ဓမ္မဟာမတူပါဘူး꽈ပါတယ်ဗုဒ္ဓဟောသမျှတရားတွေသည်ပုဂ္ဂလဒိဋ္ဌံမဟောပါဘူးဓမ္မဒိဋ္ဌံပြောပါတယ်ဓမ္မဒိဋ္ဌံပြောတာလူသားလောကငြိမ်းချမ်းရေးတွေမှားရပါသေးတယ်အဲ့တော့မတရားယူတဲ့လူတွေနေရာနံပြားများနေရင်အဲ့ဒီလူတိုင်းဝိုင်းရှင်းကြမလားအဲ့ဒီဆိုးရိုးတွေရမယ်မတရားယူခြင်းအမှုပြုနေတဲ့လူတွေကလည်းကိုယ့်ကိုယ်ကိုတကယ်ချစ်တတ်တဲ့သူလားမချစ်တတ်တဲ့သူလားအဲ့လိုကိုယ့်ကိုယ်ကိုတကယ်မချစ်တတ်တဲ့မတော်မတရားယူတတ်တဲ့ငတူတွေငရှူတွေများနေတဲ့လူအတိုင်းဝိုင်းကြီးဟာအေးကြမလားပူလောင်မလားသေတယ်သေရောင်းနဲ့မျက်စိရှင်ရှင်နဲ့ရောင်းရတယ်သေတယ်ဒကမကြီးတို့ကပြောပြတယ်အဲဝဲသူတိတ်ရှုပ်နေပြီဆိုရင်တော်တော်ကိုမျက်စိလင်းလင်းထားတာဗျာလင်းလင်းထားတဲ့ဂျားတဲ့ကိုဘင်းနဲ့ပဲလို့ပတ်ပတ်သွားမှမသိဘူးတဲ့ကဲဘင်းသက်ကြီးတို့နေရတကာမှာပူလောင်တော့ကနဲ့နေနေရတာလူတိုင်းဝိုင်းမှာကိုကိုကိုတကယ်ချစ်တတ်တဲ့သူတွေများလို့လားမချစ်တတ်တဲ့သူတွေများနေလို့လားဒါကြောင့်ဘောဓရမင်းကြီးကိုဘုရားကဟောနေတယ်သူစရလုတဲ့သူတွေဟာကိုကိုကိုတကယ်မချစ်တတ်တဲ့သူတွေပါအတ္တနာမရားယူတယ်ကာမေသူမိစ္ဆာသာရသူအိမ်ရာလွန်ကျူးတဲ့လူတွေလည်းဖေသက်ကြီးတို့ပုဂ္ဂိုလ်ကတကယ်ချစ်ရရောက်မလားမရောက်ဘူးဖေသက်ကြီးအဲ့ဒီမှာအခုဒီနေ့ခဲမှာအတိုင်းတာမဏိရှိမရဖြစ်နေတဲ့ယောဂဆေးလဲမပေါ်သေးတဲ့ယောဂအာယောဂတို့အဲအဲ့ဒါအဲ့ဒါအဲ့ဒီယောဂါကြီးကုသပြန့်နှံ့တာဟာဒါတော့ကုသပုံတော့မျိုးမျိုးရှိတာပေါ့ယောဂါရှိတဲ့လူရဲ့သွေးကိုသွင်းရင်လည်းကူတာပဲမှန်လားပြည့်စုံကြည့်ယောဂါရှိတဲ့လူကိုဆေးထိုးတဲ့အပ်ကိုအဲ့အပ်တစ်ချောင်းနဲ့ပဲအခြားသူကိုထိုးပြန်ပြီးအပြစ်နိုင်လို့ဟုတ်လားပဲကိုယ်ဆောင်မိခင်ကသားသမီးကို
ကိုယ်နိုင်လာပဲဟာလားလူငယ်တွေတချို့မိုးရေးဆေးပါးတွေကြောင်းလဲဖို့အတွင်းညဗျာကားတွေပြီးဒီအတချောင်းလဲတော့ညတော့ကရှိတယ်လို့ပါကူရောမာလာပိတ္တရှိအေးပြောသမီးပြောတာစက်ဆံရရောဂါရှိတယ်လို့လဲကူကြစက်ကြတိဟိဓာရေယတန်တုထောဝိတ္တိယတုပဒုတ်တတိဒုတ်တတိပရဓာရေတုတံပရာဘဝတော်မူခံပရာဘဝတော်ယောနရောအကျဉ်သူသည်ဒိဟိဒရိမိမိသားမယရုနှင့်အာတန်တို့သောမယောင်ရဲမတင်တိန်နိုင်သည်ဖြစ်၍ဝေတိယသူပြစ်တံသာမရုနှင့်ပတ်တုတ်တတိသွာလာပြမှန်းပြီလေ၏ပရဒါရေသူသူရဘသာမယရုနှင့်ဒုတ်တတိပြမှန်းကျူလွန်ပြီလေ၏တန်တူကဲ့သို့ပြစ်တံသာမရုနှင့်သွာလာကျူလွန်ခြင်းသူရဘသာမယရုနှင့်လွန်ကျူခြင်းသည်တသသောပုဂ္ဂိုလ်၏ ပါဘဝတော်မူခံဒီဘဝပြည့်ကြုံဖြစ်ပါတယ်လို့သက္ကန္နလို့ဆရာဖရာရှင်ဒီကတေသီကရုဏာရှိရှုဟောပြတော်မူခဲ့ပါပေသည်။အာမေန်။အာမေန်။ကောင်းကျိုးရမှာမို့လားဆိုးကျိုးရမှာမို့လား တိရိယပဲလေးပါသွားပါတယ်ဒုစရိတဝိပါကဒုက္ခပြောတယ်အဲ့ဒီပဲလေးပါကလွတ်လာပြန်တော့ဆိုတော့တပတ်တဝေရတောင်းတနည်းကိုလူပြန်ဖြစ်တော့ယံသူပေါ်တယ်သူအိမ်ရလွန်ကျူးတဲ့သူတွေပါပေါ်တယ်မိစ္ဆာစရာကျူးလွန်ကလီမုံကြသူများယံသူပွားရွေးရှားပါလက်တိတ်ချမ်းသာစိတ်ဤ အင်းတို့ကဖောက်ပြန်ရင်ဖြစ်ဖြစ်အင်းသားကဖောက်ပြန်ရင်ဖြစ်ဖြစ်ရှားပါလက်တိတ်ချမ်းသာစိတ်ဤလတ်လာပါလေရှင်တရားကလက်တိတ်သွားတတ်တဲ့စီးပွားပြတ်တတ်တဲ့ဟုတ်ပါလားရှားပါလက်တိတ်ချမ်းသာစိတ်ဤအဋ္ဌိပန္တို့မျိုးယုခါကမျက်နှာမလအရှက်ရလျက်လက္ခဏာဣန္ဒြေရွင်းသွေချို့သိမ့်ဆိုရင်များစွာ ချစ်သူကွာသည်တစ္ဆာမရှိတော့ဘယ်သူကွာလို့ရလဲချစ်သူချင်းကွာတော့အိမ်တော့ပြတ်ကုန်လေလားကဲကောင်းကျိုးတွေလားဆိုးကျိုးတွေလားဆိုးကျိုးတွေပါအဲ့ဒီဆိုးကျိုးတွေကသူများရမှလားလွန်ကျူးတဲ့သူရမှလားဆိုးကျိုးတွေပါအဲ့ဒီဆိုးကျိုးတွေရအောင်လုပ်တဲ့သူဟာတကယ်ချစ်တတ်တဲ့သူလားမချစ်တတ်တဲ့သူလားချစ်တတ်တဲ့သူပါဗျာအဲ့လိုလူတွေများနေရင်ကလူအတိုင်းဝိုင်းကြီးငြင်းကြမလား အဲ့တော့လေတကယ်ချစ်တတ်တဲ့သူတွေများစေချင်လို့ဘဝဝင်နေနိုင်ပါမိမိကိုယ်ကိုယ်ဘုရားရဲ့ဓမ္မနဲ့အညီတကယ်ချစ်တတ်တဲ့သူတွေများလာမှလူအတိုင်းဝိုင်းရဲ့စိတ်နှလုံးတကယ်ငြင်းအေးမယ်ဆိုတာဘုရားရဲ့ဓမ္မနဲ့ယုံကြည်လို့ဒီတရားဟောတာပါတကယ်ချစ်တတ်တဲ့သူပါရယနောက်ကာယကျုပ်တဲ့၃ပါးပြီးတော့ဝစီဒုစရာ၄ပါးဘုသာဝါဒလေညာပြောတဲ့သူတွေ အဲ့ပုဂ္ဂိုလ်တွေရောကောင်းကျိုးရမလားဆိုးကျိုးရဆိုးကျိုးရပါဗျာဒုစရိတဝိပါကသူကသေပြီးအဲ့ပယ်လေးပါတဘုံဘုံသွားမှာပဲငရဲ့ကြမယ်တွေးဆန်ဖြစ်မယ်ပြစ်ကြံဖြစ်မယ်အဲ့ဘွားတွေကလွတ်လို့ငရဲ့တွေးဆန်ပြစ်အပယ်လေးပါလွတ်လူပြန်ဖြစ်ရင်တောင်မှအပုဒပ္ပခန္ဓာတောင်တဏီကုန်တဲ့ကိုကသူများမဟုတ်မတရားလုတ်ကြံပြောသလိုကိုယ်လည်းမဟုတ်မဟာဆွဆွဲခံရတဲ့တဲ့ နှုတ်မထိမ့်တဲ့သူတွေဟုတ်ပလားမူသာသကပြောဆိုညာမူသကမပီသွားမကြည့်ပြီးပုံကြီးပါစွာ၆ကပ်ကိုရဲ့အိန္ဒြေနောက်ပုံရင်းဖောက်ပြီးမယောဩဇာဩဇာအာမသိအောင်နှုတ်လျာကြံသောလျက်ပေါ်လို့လေးစိတ်မတည်ပြီးကောင်းကျိုးတွေလားဆိုးကျိုးတွေလားဆိုးကျိုးတွေပါအဲ့ဒီဆိုးကျိုးတွေကိုယ့်ကိုယ်ပြန်ရအောင်နှုတ်ကိုမထိမ့်မဲ အဲ့ဒါသူများဒုက္ခရောက်အောင်ထိတ်ကြိမ်အောင်နစ်နာအောင်လေညာပြောတဲ့သူဟာကိုယ့်ကိုယ်ကိုချစ်ရရောက်မလားမရောက်ပါဘူးဗျာဒါပြန်လူလိမ်လူညာကြီးတွေဟာတကယ်ချစ်တတ်တဲ့သူတွေလားကိုယ့်ကိုယ်ကိုတကယ်မချစ်တတ်တဲ့သူတွေလားမချစ်တတ်ပါဘူးဗျာကိုယ့်ကိုယ်ကိုတကယ်မချစ်တတ်တဲ့သူတွေကများနေလို့လူလိမ်တွေပေါင်းနေတယ်ဆိုရင်အဲ့ဒီပေါင်းကြီးမှာသူ့ကိုကိုယ်ကမယုံကိုယ့်ကိုသူကမယုံနဲ့အေးချ
ตะเกมฉิดตะเตตูเนโลล่ะเมียโลล่ะตะเกมฉิดตะเตตูเนเมียเนโลล่ะ
Kabobaku. Mayana Vedati. Tana Mimi Gugu, the gate chipped that dulu Gugu, see this, so ye. Tapchachem Buma, Shama. Madea Yujem Buma, Shama. Lonjujem Buma, Shama. Lena Yem Buma, Shama. ตุยทุสกะกงโจสกะပြောတာดิช่องตัวเนี่ยก็ตุยคွဲกันรู้จริงไม่ได้เวรณาตาวตะนี่ก็โกเนี่ยกูฉิกขึ้นเนี่ยไม่สวยเนี่ยคွဲอ่ะเด้คွဲอ่ะเด้หอบล่ะตัวเนี่ยฉิกขึ้นคွဲเองกูฉิกขึ้นเลยคွဲอ่ะเด้คွဲขันอ่ะเด้ถ้าบดุไม่ปิ้วปิ้วครับตานี่ตะบอปอกผู้ก็ไปตัดจิ๋วไปแล้วจะพุทธวาสจั่นๆๆๆပြောได้ตูดิอำนาปัตตัจจะตาวตะนี่ก็ပြောได้ ไอ้ปกโกเนี่ยทุกข์ถั่วน่ะล่ะชิเสียไม่ก้องอตันโกอ่ะน่าท่องจริงเสียไม่ใช่กูเด้ยายใจเนี่ยสึกาပြောได้ดูดิมายาเปิดะตันปัปปลาปะอโจไม่ใช่เยเมียนพัดเมียสึกาပြောได้ดูจ้ะอานาเดยะวาสาตันโหตะนี่ก็เด้อ้อสามะยอมมูเด้มะนากันตูပြောได้สึกาวะสีตุเสียပြောได้ดูดิเอ้อบาပြောได้ดูดิโร အဲကောင်းကျိုးတွေလာဆိုးကျိုးတွေလာပါဘုရားအဲ့ဒီဆိုးကျိုးတွေရမယ်နှုတ်ထွက်စကားတွေပြောတဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုချစ်ရရောက်မလားရှိပါဘူးဘုရားကိုယ့်ဖွဲ့နဲ့ဒီအဖွဲ့မတည့်အောင်တိုက်ပြီးဟုတ်ပါလားဗျာရှင်ကိုအိမ်နဲ့ဒီအိမ်မတည့်အောင်တိုက်ပြီးဟိုလူနဲ့ဒီလူတန်လျက်ဖြစ်အောင်စကားတွေပြောဆိုတော့ဒီလူဝစီတုဇိုက်ကြီးမိုးလုံးပြည့်နေရင်လူတိုင်းဝိုင်းကြီး အေးကျမလားပူလောင်မလားပူပါပါဆင်းရဲမလားချမ်းသာမလားချမ်းသာပါပါအဲ့ဒီဝစီတုဇိုက်ပြောတဲ့သူတွေဟာကိုယ့်ကိုယ်ကိုတကယ်ချစ်တတ်တဲ့သူတွေလားမချစ်တတ်တဲ့သူတွေလားချစ်တတ်တဲ့သူတွေပါဗျာအဲ့ဒီတကယ်မချစ်တတ်တဲ့သူတွေများလျင်လူအတိုင်းဝိုင်းကြီးမငြင်းချမ်းနိုင်လို့ဟောရကကောသလမင်းကြီးကိုဒီတရားဟောနေတာတကယ်ချစ်တတ်တဲ့သူပါတရားချစ်တတ်တဲ့သူပါဗျာဒါဟာတည်လာရဲ့မှာနောက်ဆုံးဒိဋ္ဌာဘုရ
Patakaro. And I will be that you, a yes, say, yes, song in a poker, a yellow chat. But I want to do the duty, a bonding thing, a unit to the song in a bar. Every song you talk in an American, Niran, Dow, Chickman, Dow, Manelin, Larry, Dow, Sir, Jarro, G, a day, a yen, a thing, had a day, a home, a lot of who, be that you, Jarro, Jarro, Bachelor, Lelo, Soro, Dow, in his jar. Oh, no, mamma, no, woo. There was Uzi Biroma, Nissan, Nissan, Akaru, Zoloshi, Denyan, Zoloshi, Saya Diazagan, Dolaba Yan Kabon, Saya Diazagan, look at it. Emma, Dolaba Yan Kanari, Amya, you will do your job, she did. Yogi was Agonozo, Naya, the Kali Naya, Chosare. Hello, Miala Maro, Bayeda Jiro, Yetamale, Bala Rabe. ถูกป่ะวะโลมันเนี่ยต้องอย่างนี้เนี่ยมาตอกอย่างมณีนายเนาะอะแยกจองจองพี่แล้วท่าพี่ปี้โลพี่ตู้ท้าเนี่ยไล่ข่มเลยว่าเนี่ยลุ้นๆลุ้นๆจองรู้เปลี่ยนช่อไปเลยอ่ะสิเออเปลี่ยนได้อยู่เอ้าก็อยู่เลยแล้วสู้อยู่เลยล่ะเต็มพี่หมดไปว่าจะมาจองอะไรล่ะดีกว่าจองอะไรล่ะแล้วพี่ไอ้เนี่ยตมะหาตุกุตุฉิดาล่ะอะแยกกูฉิดาล่ะ ตุเรียอะอายุนี่กูฉิดเอากูฉิดเต็มเลยจ้ะตกละเสียแต่ดีกูฉิดเต็มสรุปสิแอนดี้ไอ้มาออดาล่ะเต็มนี่กูน่ะเลยไงเปรชาสิกะตะคู่กูผิดมาตะบู้กูตั้วมาไอ้ไอ้อเปรนี่ว่าลุ่นลุเปลี่ยนผิดเนาะปู่มัดตะกะตันโหตะนี่ก่อยูได้บาผิดตะโตบาอยู่ดิล่ะซูอยู่ดิล่ะ เดี๋ยวต้องเล่นเต็มเต็มในยีขึ้นมาติดกินยีเมยูจีซูมัสสะฮิโรตะกินขะเวญญะดูอกุตุโกมะญูลเวซวาปิจินยาติสู้จูดิสู้จูดิบาตอกเตสู้จูดิโนเดี๋ยวต้องเล่นเต็มเต็มในแอนดี้อายีวินราเปดะจีโดดาลุเต็มเนดามะลุเต็มบูโลคว้ยไหนดีล่ะ
ဒီစကားပြောတဲ့ဒီစကားမပြောသင့်ဘူးလို့ခွဲနိုင်သေးလားခွဲနိုင်ပါဘူးတကယ်တကူပြောပြပြောပြမယ်ပြီးခဲ့တဲ့နှစ်နှစ်လောက်ကမှဖြစ်တာတကယ်ပြောတာနံပါတ်ရောထားလိုက်ပါတော့ပြောတော့ပါဘူးပြောနံပါတ်လည်းပြောမကောင်းပါဘူးထားပါတော့ဦးဇေရုံနဲ့နီးနီးဆက်ဆက်တိတယ်ထဲရဖြစ်တာအဲ့မှာသူ့မှာ ตาลีไม่อยากชื่อเลยอะไรวะนี่ต้องมันเล่นน่ะอะแยะเนี่ยญาณน่ะติดเลยส่วนลูမျိုးไอ้นี่มาตอกป่ะเนี่ยล่ะสิทธิ์ตักก็โกโก้ก็ไม่ติดหลุดๆตัวเลยไอ้มาเมิ่มมาเนี่ยเตยเช่ไม่ปีผิดหรอเมิ่มมาอย่าได้ไกลเนี่ยตั้วนี่ลงมาเปลี่ยนล่ะတော့ เออตาวีโอฤเดมาโปตัดซีนี่แท้ๆไก่ตุ๊ตาลีเนี่ยหยอกโกไอ้ที่ทะเม้เนี่ยแท้ๆโปตัดซีนี่จุ้ยนี่ตับโกหลุดตาเบิดละจิตุ๋ปิงโกใส่หุบได้ล่ะครับตุ๊อ่ะตุ๊ตาโหตุ๊ตาเนี่ยหยอกโกตับโกหลุดตาตุ๊อ่ะตับโกหลุดตาล่ะอะแยจองตับโกหลุดตา ဒီအရက်ဆွဲမထားလို့ဒီအရက်ကသူ့ဘဝကိုသူ့စိတ်ဓာတ်ကိုဖျက်ဆီးမထားလို့ရှင်ကိုသားရဏီကိုတတ်ပါမလားတတ်ပါဘူးခေါင်းယိုးတွေလားဆိုးယိုးတွေလားဆိုးယိုးပါဘူးသူ့ကိုယ်တိုင်အဲ့ဒီစိတ်တော့တည်တယ်ပြည့်စုံကြီးပြည့်အိမ်နဲ့မြင်လို့ကလေးတွေကန်ကောင်းသွားတယ်အဲ့ဒါနောက်ဘဝကြာမှာရပဲဆိုးယိုးလားချက်ချင်းရတဲ့ဆိုးယိုးလားဆိုးယိုးပါဘူးတည်ရီတော့လည်းသက်မှန်တဲ့နည်းခွဲမသိခြင
ဒီကြီးကြီးဝိုင်းမလုတ်တဲ့ပုဂ္ဂိုလ်ကြီးပွားပါမလားကြီးပါပါဗျာအချက်ကသူ့အသက်ကိုလေတူအောင်လုပ်တယ်သူ့မိသားစုပျော်ရွှင်ခြင်းချမ်းရေးကိုလေဖြစ်စီဖြစ်တယ်သူ့ဘဝကိုလေဖြစ်စီဖြစ်တယ်သူ့ပန်းဝန်းကျင်ကိုလေပဲဟီးရိုတက်ကင်းနဲ့ရှဲကြောက်ကင်းကင်းနဲ့ပဲဆိုးဆိုးလေတန်ရန်ကအော်ဟဲ့အိမ်မှာလည်းဇနီးတွေလည်းရန်ဖြစ်အကင်းသားရင်းနဲ့ဆင်းရဲတာလားချမ်းသာတာလား ကောင်းကျိုးတွေလားဆိုးကျိုးတွေလားဆိုးကျိုးပါဗျာရေခွဲမသိစီးပွားရေးအခွင့်အလမ်းနေလက်လို့ကုန်နေပါတော့လို့ရေခွဲပါဗျာရေမေယူကျေးဇူးမဆာဟီရိုတက်ကင်းအရှက်ကြောက်ဒီကင်းကုန်နေခပင်းများသောအကုသို့ကိုမညိုလွယ်စွာပြုကျင့်ရသည်နောက်ဆုံးမှထားတဲ့ဒိဋ္ဌာဘုရင်မဲအဲ့ဒီအရင်ရောဝင်သွားရောပေးတတ်ကြီးတတ်ရမှာကိုဝင်လေသေးလား ဒါကြောင့်မတတ်ရဲတဲ့လူကိုတတ်ရဲအောင်လို့စိတ်ဖောက်ပြန်သွားတယ်ဆေးရကျွေးလိုက်ရင်တရားထုတ်ပြန်တတ်မှာပဲသဘောပေါက်လားမှန်ပါဗျာမူကြီးထုံထိုင်ဆိုဆေးတယ်အဲ့လောက်ကြောက်ရအောင်လူစိတ်လူဘဝကိုအဲ့လောက်ဖြစ်စည်းနိုင်တယ်လူငယ်တွေအတွက်ကြောက်တာပြောနေတာသဘောပေါက်လားပြည့်စက်ကြီးအေးဒီနေ့ခက်ကလည်းစီးပွားရေးလောကမှာဘယ်လိုမြင်လဲဆိုအရင်ရောမှပဲချမ်းသာမယ်လို့မြင်နေတဲ့အမြင်မျိုး
Luko Makuga Mudari Hotarashi. How are they ready? Tatama Aziwala Mesa Aziwala. Tawe Melody Sang the Galendia Rima. For a shadow, for a shadow, she will like Horma, who be a condemned lover. Gather at Nava for a joke. She and I will have been in China under. Eh, Beta Jere, Nasa Lono, Migu, Ranga, Nibiro, Migu, Kone, and Amir, and Migu, Mapia, Trendy, they say, you pass a young chimney, and only. See, you know. Watch as they own it. Now they will be Nerula, Yalula. Tirula, more can be born in Abadira, Mapa, the Lucian, maybe. How are we ready? Now, sometimes we can take it and they come away. And when I was saying, do you have the Maria, you go, better than you, Katila? Do I know you, me, who was Ramadabula? Limu, Yahoo, or do Katila? I go to a man, you lose one, you didn't have the Kanyo Rila, Soyo Rila. I mean, I think I will loan you every day. Ella, don't say it to the house. Go, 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 Chia, ya, oh, my love. Eh, Chia, my outdoor, woo, eh, back in the road, so,
เอ้อดาดิทุสัยดิปุจิ้นอาภิตูเมียจุกก็ย่ออองปุไล่หินคุณน่ะเล่ทูผอกตัวตูดาเนตตาโกบาเนตตะโลเว่ห่มล่ะเปยตะจิอ้าวลุตันวันนี้มาปะวงเจนเนี่ยกูเนี่ยคว้ยจ้าโลไม่อยากตะตาเด้เว่บิดาสุตะสุเด้อุสิ้นซาจิเปยตะจิดีลุเตี่ยวกูโหมาตาตะมีเตี่ยวก็เมญนาอีอ่ะอยู่ปุ๊บๆสุปุ๊บๆนี่ผิดตุสิทธิ์แท้มาตะคู่กูไม่เจมนัดผิดมีบาดิ Everything is connected with everything. ဘောပေါလာပဲအဲ့ဒီသဘေးဝိုင်းမှာမျက်နှာပြက်ပြီးစုပုတ်ပုတ်ဖြစ်နေတဲ့စိတ်ချင်းရဲ့မျက်နှာယူမြင်ရတဲ့မိပါတွေကြံတဲ့မိသားစုဝင်တွေစိတ်ချမ်းသာမလားချင်းရဲ့မလားချမ်းသာပါဗျာဒါဖြင့်ကိုယ်စိတ်ချမ်းသာရင်သူ့ကိုစိတ်ချင်းအောင်မလုပ်ရဲရှင်းတယ်တော့ပြည့်တယ်ကြီးအဲ့ဒါကိုယ့်ကိုတကယ်ချစ်တတ်တဲ့သူတွေဟာအဲ့လိုမြင်နေဘုရားသည် มิมิอ่ะปะวงเจนเนี่ยคั่วทุโลไม่อยากอูตะตาเลยเว้ยสรุปไอ้ตัวเนี้ยโหดุขะยอกอยู่ตัวบ้ามะกองจังเออล่ะเออล่ะโหปอกโหดากะถ้ากูโหดาตะเกฉิดะเตะตูเบลูหลูเดเตะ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 เ
တဲ့လွန်ကျူးနေတဲ့သူတွေကိုကိုကိုချစ်တတ်တဲ့သူလားမချစ်တတ်တဲ့သူလားဘုဒ္ဓဝါဒလေးနေတဲ့လူလိန်ကြီးတွေပိရဏဝါစာတပွဲနဲ့တပွဲရဲ့ကြားတယောက်နဲ့တယောက်ရဲ့ကြားတဲ့အိတ်နဲ့တင်းရဲ့ကြားတွေးခွဲ့သွားအောင်တွေးခွဲ့စကားဂုံကျော်စကားပြောတဲ့သူတွေတကယ်မချစ်တတ်တဲ့လူတွေဟုတ်ပါပြီတဲ့ကြီးပြီးတော့ကာမေတုမိစ္ဆာစာရသူအိမ်ဟာလွန်ကျူးတဲ့သူတွေဘုဒ္ဓဝါဒလေးနဲ့ကြားတဲ့သူတွေပြည်သူကဝါစာဘုံချောတဲ့လူတွေသုဒ္ဓဝါစာရဲ့တိုင်တိုင်စကားတွေပြောတဲ့ဆဲတဲ့ဆိုတဲ့အော်တဲ့ငောက်တဲ့လူတွေဟုတ်ပါလားတန်ဖတ်ပလာဝအေးမြဖတ်မြစကားပြောချင်းချုံးနေတဲ့လူတွေကိုယ့်ကိုယ်ကိုချစ်ရတကယ်ချစ်တတ်တဲ့သူလားတကယ်မချစ်တတ်တဲ့သူလားအေးစိတ်ထဲကလည်းသူများဟောကိုယ်ဒုက္ခရောက်မဲ့ကိစ္စမျိုးလွတ်ဖို့ပဲစဉ်းစားကြံစည်နေတယ်မကောင်းတာစဉ်းစားကြံစည်နေတယ်ပြည်သူကြီးတို့အဲ့လိုဆိုရင်အဲ့ဒီပုဂ္ဂိုလ်ဒုစရိုက်เสียบาปิจิญပြောสู่ตื้นจั่นเนี่ยปกโกติโกโกโกตะแกไม่ฉิดตะเดตุดาเมเปียงเนี่ยซินซาไล่ตัดเพชรินผู้มาช่องเนี่ยมะเรียอยู่ชินผู้มาช่องเนี่ยลွန်จู้ชินผู้มาช่องเลญาเยผู้มาช่องอเยติสาตองซาเยมาช่องกันบาติล่ะเอ้ยดิหานี่ลွန်จุนอองထိမ့်သိမ့်နဲ့ဆိုရင်သူပုဂ္ဂိုလ်ဒီသူ့ကိုယ်နဲ့နှုတ်ကိုကောင်းကောင်းထားလို့ကိုယ့်ကိုယ်ကိုတကယ်ချစ်တတ်တဲ့သူဟုတ်ပါလားမိတ်ဆွေကြီးအဲ့တော့ဘုရားမတတ်ပါနဲ့တတ်တယ်ဆိုတာသူများအသက်တူအောင်လုပ်တာဟုတ်ပါလားအဲ့တော့တတ်ခြင်းမှုမှရှောင်ကျင်တဲ့ပြင်သူများအသက်ရှည်ကြောင်းကောင်းမှုတွေစားတယ်သူများထောက်ပါမှာမတရားမယူပါနဲ့မတရားမယူတဲ့အပြင်ကိုယ်မှရှိတာကိုကျွေးနိုင်တဲ့တရားသဖြင့်ပြေးလိုက်ပါကျွေးလိုက်ပါလောကအတွက်သာသနာအတွက်မှန်လားပြည်သူကြီးအဲ့ဒါမှဘုရားရဲ့တပည့်တော်ဝကတာဝိကမှာအစ်စ်ကိုကိုကိုတကယ်ချစ်တတ်တဲ့သူဘောပါ့ဗျာလွန်ကျူးခြင်းမှုမှရှောင်သူများသားများလွန်ကျူးခြင်းမှုမှရှောင်တဲ့ပြင်စောင့်ရှောက်ဖို့ကိစ္စကြီးကျုံးလာရင်စောင့်ရှောက်ပေးလိုက်ပါဦးကာကွယ်ပေးလိုက်ပါဦးဟုတ်ပါလားဘုသာဝါဒမမှန်တာတွေမပြောနဲ့မမှန်တာမပြောတဲ့အပြင်မှန်တာကိုတော့ပြောပါဟုတ်ပါလားအဲ့လိုဆိုရင်ကိုကိုကိုတကယ်ချစ်တတ်တဲ့သူသဘောပေါက်လားသိတဲ့ကြီးအေးအဲ့တော့တေးရဲ့တောက်စားခြင်းမှာရှောင်းတဲ့ကိုကိုယ်တိုင်ရှောင်းတဲ့ပြင်သူများလည်းတောက်အောင်သုံးအောင်မဆွဲဆောင်နဲ့မယောင်းနဲ့မဖြန့်နဲ့ဟုတ်ပါလားအဲ့ဒါဆိုရင်ကိုကိုကိုတကယ်ချစ်တတ်တဲ့သူအဲ့တော့ကိုကိုကိုတကယ်ချစ်တတ်တဲ့သူဖြစ်ဖို့ဆိုရင်မိမိကိုယ်ကိုထိမ့်ပြီးတော့ကိုကိုကြောင့်သူများဒုက္ခမရောက်စေဖို့ကိုယ်နှုတ်ကြောင့်သူတို့ဘာကိုစိတ်နှစ်ပါး
Masenyezevo, koko ne noko, tawon yure dure ha, koko ko? Koko ne nojan, tunya dokha yao on lo ni pyo nere dure ha, koko ne noko, kwa ko tawon mayu na lo, koko ko? Take machita de dure. Kaitama vida jimya, take chita de dure, shippo malo ula. Koda la meni go, bora miya swaga, mi pasha koda de lusa, mi ni ire. เมฆอัญญ์ไปเด้ตีกันนี่หลุดเดียวดีลูกบ่มันนี่ถั่วถั่วตัวတော့มั้ยไอ้ปู่ปู่เนี่ยตะกั่นโกบายองค์ษาเก่งบาเลยเตยတော့มั้ยตัวเนี่ยโกบายองค์ษาบาเลยเด้เบิกก็จะแม่กันเนาะเก่งซะอาตายะเกษจีเด้เตยတော့มั้ยปู่ปู่อ่ะบาดียูซ้อนနိုင်ตะเลยเด้มาดาเนาะเบเนเสร็จสิตัว ကိစ္စတအနုကဟောတိသေသွားတဲ့ပုဂ္ဂိုလ်ရဲ့နောက်ကရဲ့အရေးလိုလိုက်နေတဲ့အရာဟာဘာလဲတဲ့မိဘဘယ်နဲ့ချက်ဟုတ်ပါဘူးဗျာနံပါတ်1သေသွားတဲ့ပုဂ္ဂိုလ်ရဲ့ကိုယ်ပိုင်ဥစ္စာဘာလဲသေသွားတဲ့သူဟာဘာတွေယူသွားနိုင်တယ်လဲသေသွားတဲ့သူရဲ့နောက်ကိုအရေးလိုလိုက်နေမဲ့အရာဟာဘာလဲတဲ့မိဘဘယ်နဲ့ချက်ဟုတ်ပါဘူးဗျာခင်ဗျားကဖြေရင်လို့မေးတာပါပြီးတော့ဘာပြန်ဖြေတယ်လ
Tata Takan Hodi, Tensa Araya Gesati, Tensa Alugan Hodi, Sayawa Lubaini, Yamalu Jome, Kari Jodu, Nizin Lundiyala, Ponya, Kamburi in Lepshime, Haponya, Bagamburi in Lepshime, Hapala, Kamburi Juni, a Kamburi, a Juku by Lime, Sayan Kamburiya. ก็อยู่ไปเลยมั้ยผู้ไปมีครับล่ะเตยน้อยไอ้กูอยู่ในกองหมู่นี่ไปอยู่บ่ได้มั้ยช่วยดึงเงินอยู่บ่ลงยามล่ะครับอะงั้นแล้วหน้าปั่นท่าได้นกาดําจั่นได้ลูกเนี่ยฉ่อมมาตู้ตันที่แท้มาหมดปุ๊ตบบ่ไปล่ะเออปิสิวุฒิอยู่บ่ลงยามล่ะยามยารู้อานาอยู่บ่ลงยามล่ะยามครับเนี่ยชิดซุ้มดีคันนากูอีจอง ทาแก่บาเลยหอบล่ะเว้ยเออโกนเอาอี้หลุไล่นี่แม่อย่าแหละไอ้กูปิ๊ดเลยก้าวหมู่นี่ก้าวอยู่ไปโหอี้หลุไล่นี่โทดูเลยมะก้าวหมู่ลุกเตปกโกดีตะบัวดีตะคณะษาจีไปกูมีตาสุเจเลยปี้รอสุเลยใส่เนี่ยฮะล่ะตัดเต็งเลยตัดขึ้นไล่มาเว้ยงาบัวยัดจีอ่ะโหอี้จีเลยงารู้มีตาสุฉันๆเมียนๆเนี่ยโหอี้จีเลยงารู้ดีโหเนี่ยโหด้วยရှင်းเส้นน่ะရှင်းโหกูไม่รู้ตะบัวป่ะ เอ๊ะงารู้มีตาสุชันน่ะโหดแต่เตียอยู่แล้วมาแล้วโหมไม่รู้สึกกูมีตาสุดิสุเนี่ยอี้กูตุ้ยพี่တော့ดุเสียไอ้จี้อยู่ยินดาปုံญะล่ะอปုံญะล่ะก้าวหมู่ล่ะไม่ก้าวหมู่ล่ะไอ้ไม่ก้าวหมู่นี่เลุ้ยยินไอ้ไม่ก้าวหมู่นี่กูไปมีไม่ก้าวหมู่นี่อยู่ฉิ่งใจคันเตียนไอ้ไม่ก้าวหมู่กูปิゅดะไม่ก้าวหมู่นี่ไปอยู่ซะโลยาเมะเด้ คนนอกก็อี้ดูไอ้มามะก้องอยู่ไปโหไล่นี่มาแล้วไอ้กูปิゅดะมะก้องหมู่นี่เว้ยแหละไอ้เราไปพี่โหไล่ไหนนะอยู่ตั้วไหนนะกุตุเนี่ยอกุก้องหมู่เนี่ยก้องหมู่เอ้อล่ะนี่กูไปตัดอยู่บาอยู่ลงจักมะแล้วรู้สิ้นซะจักบากูกูกูตะเกชิดแต่ดูก็ก้องหมู่อยู่มาล่ะมะก้องหมู่อยู่มาล่ะ ကိုယ်ကိုယ်တကယ်မချစ်တတ်တဲ့လူတွေတဘဝသာတက္ကနာသာပဲမြင်လောက်တဲ့သိဉာဏ်မျိုးနဲ့ဟာလာတူတောင်းတဲ့သိဉာဏ်နဲ့အဲမျက်စိတစ်စုံပေါ်ပဲမျက်တောင်တစ်စုံလောက်ပဲရှိနိုင်တဲ့ဉာဏ်ပညာမျိုးနဲ့ဘဝကိုရှင်သန်လေးထိုင်ကြတယ်ဒုစရိုက်သမားတွေကတော့ကောင်းမှုရွေးသလားမကောင်းမှုရွေးသလားတရားအနည်းချုပ်လိုက်ပါပြီကိုယ်နှုတ်စိတ်သုံးမျိုးနဲ့မိမိရောသူတစ်ပါးရောလောကရောသာသနာရောအကျိုးရှိမဲ
ကိုယ်လုံးစိတ်သုံးမျိုးနဲ့မိမိရောသူတို့ဘာရောဆင်းရဲကြောင့်မကောင်းမှုဒုစရိုက်တွေကြီးလုံနေကြတယ်ဆိုရင်အဲ့ဒီပုံကိုယ်တွေကကိုကိုကိုတကယ်ချစ်တတ်တဲ့သူဆိုတဲ့တရားနားလည်ပါပြီကိုကိုကိုတကယ်ချစ်တတ်တဲ့သူတွေဖြစ်ဖို့ဘာတွေရရှောင်ရမလဲမကောင်းမှုတွေကရှောင်မကောင်းမှုဒုစရိုက်တွေကရှောင်ပြီးဘာတွေလောက်အောင်မှာတော့အာသနမိမိကိုယ်ကိုပြည့်ရန်ချစ်တယ်လို့စီစဉ်ရတယ်လို့သဘောပေါက်နား
Nando chipare sura mimi ya gubu babi namaka muri ne nathan yuze mashinze ya bu. Hiya dhamma jenya dhukna gari namaka umu duze di ju lupyo sutwi chandhi shire pukodi. Tandu kandu mimi dike luji mare sura chandha dukha asiko. Tulavan ya lwari na hodi veni ne mamakshin naimba. Tathama dhukha namaka umu duze kjure du kaunju chandhari mayashi nene adwa jau. Adana mimi gogo piyan chitelu si zinyar gelu tapo pao na le jare suyen. Nado chipare sure mimi ye gogo pape namaka murene nathan yuze vero mamashinze ya babu yelu. Tachana loro seya vya shandi kathe ti shwe no to le kwen yue chuyen ho cha ro mulai babi dati. ကိုင်းတကယ်ချစ်တတ်တဲ့သူဆိုတဲ့တရားပြပါပြီတနာယီမိနစ်နဲ့တနာယီဝဲမြပဲပေးတဲ့ကြီးလို့ချင်းမြောက်နိုင်ပါတယ်တရားနဲ့ငောက်ပြင်းကိုဆရာပါမယ်ကိုင်းအားလုံးရည်စက်သွန်းချမြောက်ဝရအောင်